ghê á, chứ còn ngoài ngoài ra đâu rồi. Ini ဆိုတာကိုကျွန်တော်တို့အနေနဲ့အဓိကဆိုင်ပါအဆိုင်ပါလို့ပြောမှာဖြစ်ပါတယ်